ပြည်သူတော်လှန်ရေးပါဒီတော်လှန်ရေးပါပြည်သူတွေကာကွယ်ဖို့လိုလို့ကိုယ့်အကိုယ်ဖွဲ့လိုက်တဲ့ PDF ပြည်သူကာကွယ်ရေးတပ်ဖွဲ့များဖြစ်ပါတယ်တကယ်တော့တော်လှန်ရင်လည်းလူတိုင်းကိုလက်နဲ့တတ်ဆင်ရမှာဆိုရင်ကျွန်တော်တို့လက်နဲ့တန်း50%ကျော်ကျွန်တော်တို့တတ်ဆင်ရမှာဖြစ်ပါတယ်လို့ကျွန်တော်အနေနဲ့အသိပေးချင်ပါတယ်เนาะအဲ့လိုမျိုးကျွန်တော်တို့တတ်ဆင်ရမှာဘာလို့ဆိုပြည်သူတိုင်း
ရဲရဘော အောင်ရမည်ရဲရဘောအောင်ရမည်ရဲရဘော အောင်ရမည်